အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမှာကတော့ကျွန်တော်တို့မြန်မာနိုင်ငံပါဝင်တရုတ်အိန္ဒိယအစရှိတဲ့အာရှနိုင်ငံတို့တို့များများကိုပထမဦးဆုံးရောက်ခဲ့တဲ့ဥရောပတိုက်တာကုန်တဲကြီးမာကိုပိုလိုရဲ့အကြောင်းပဲဖြစ်ပါတယ်မာကိုပိုလိုကိုခရိုင်နဲ့ထောင်နေရ50ခုနဲ့အီတလီနိုင်ငံဗင်နစ်မြို့မှာချမ်းသာတဲ့ကုန်တယ်မီတာစုဝမ်းမှာပေါက်ဖွားခဲ့ပါတယ်မာကိုပိုလိုရဲ့အကြောင်း
ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်ဒီဇင်ဘာလ20ရက်နေ့ကနေ25ရက်ဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်ဒီဇင်ဘာလ20ရက်နေ့ကနေ25ရက်ဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်ဒီဇင်ဘာလ20ရက်နေ့ကနေ25ရက်ဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်ဒီဇင်ဘာလ20ရက်နေ့ကနေ25ရက်ဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်ဒီဇင်ဘာလ20
ပြည်ထောင်စုမှာဖျော်ရွှင်ခဲ့ပါတယ်။ဒီကိုလိုပိုလိုနဲ့ဦးလေးဖြစ်သူမာဖီယိုတို့ဟာကွန်စီရောင်းဝယ်ခြင်းအလုံးနဲ့အရှိတိုင်းနိုင်ငံတွေစီကိုခရီးထွက်ခွာလာခဲ့ပါတယ်။ဒီလိုနဲ့ပိုလိုညီကိုနှစ်ဦးဟာကွန်စတန်တီနိုပိုမြို့မှာတဆင့်ခရိုင်းမီးယားကျွမ်းရွှဲဒေသကိုဖြတ်ကားအာရှတိုင်းအလဲပိုင်းဒေသတွေစီကိုဦးတည်ထွက်ခွာခဲ့ရင်ယခုဥဗကာစတန်နိုင်ငံပိုခရိုင်းမြို့သို့
ပြည်ရဲ့ရပါတယ်တန်တမန်ဖွဲ့မှာပိုလိုရိုညီကုန်အုပ်ုပ်မျက်နှာနဲ့လူပြိုတို့ဒီရက်ဒေတာကိုရောက်ဖူးလိမ့်မရှိတာကြောင့်များစွာအံ့ဩခဲ့ရပြီးအတိမိတ်ဆွေဖွဲ့ကတရုတ်ပြည်ကိုတပါးလဲလိုက်ပါစေခဲ့ပါတယ်ဒေတော့နဲ့ထောင်နေရ63ခုနဲ့မှာတော့မွန်ဂိုအင်ပါယာရဲ့အရှင်သခင်အေဂရက်ဘီရင်မင်းမြတ်ကိုဗလန်ခန်ဆံမြန်လျက်ရှိတဲ့တရုတ်ပြည်ပေကျင်းရှင်မျိုးတို့ကိုရောက်
ပြည်ချင်းမှာတနေ့ချာနေဆိုင်တဲ့ပြီးနေရက်ကိုပြောင်းဝင်တောင်းတဲ့အခါမှာတော့ပြည်ရင်မိမြတ်ကမိမိရှင်နန်းတော်ကိုခရရှန်ဖုန်းတော်ကြီးများပင့်လို့ကြောင်းနဲ့ဖျားသခင်လဝကတိုင်မှာတန်ဆင်သောစစ်ကြီးတော်များပို့ပေးရန်အမှာတော်ပါလိုက်ပါတယ်။ပိုလိုတို့ညီကိုအားလန်ခီမှာအစဉ်ပြီးချောင်းမွေတဲ့ပို့ပြည်ရင်အမှန်တကယ်ကနေထားတဲ့အလျားတပေအနန်သုံးလက်မှအဖြစ်အသုံးပြုရန်ပြည်အပ်လိုက်ပါတယ်။ အဲ့ဒီချွေပြားရဲ့မြေတို့မြေပေါ်အတုံးဝင်မွန်ကိုလည်းဂျုံလုံးပြောပြခြင်းပါတယ်။အဲ့ဒီဘုရင်မန္တစေကနေထားတဲ့ချွေပြားကိုကိုင်းဆောင်ထားတဲ့သူဟာမွန်ကိုအင်ပါယာအတွင်းမြေတည့်ရမှာမဆိုတသိတော်ကိုပြလာရုံနဲ့အစားတောင်းမှအစတဲခွေရဲ့နေရာခီးတွားလာရင်မြင်းမှအဆုံးအလိုရှိရာကိုတောင်းဆိုနိုင်ပါတယ်။ဒေသခံများမှလည်းအလိုရှိရာတို့ကိုရရရော်ရော်ပေးကမ်းကြပြီးဂိယုတဆိုင်ပြုစုယူရကြပါတယ်။ အဲလိုလူတိုင်းရနိုင်တဲ့အာနာပြင်းတဲ့ဘုရင်အမတ်တစိတ်တော်ရဲ့ဖြစ်ပါတယ်ခင်ဗျာ။ဒါလို့နဲ့အိမ်ပြန်ခီးကိုနှင်လာရင်သုံးနှစ်အကြာထောင်နေရာ69ခုနှစ်ရောက်မှာတော့ပိုလိုတို့ညီကိုတို့ဟာမြို့တော်ဗင်းနပ်စ်ကိုရောက်ခဲ့ပါတော့တယ်။မြို့တော်ဗင်းနပ်စ်ကိုရောက်တာနဲ့ကူဗလန်ခန်ဘုရင်ကြီးမှလိုက်တဲ့ဖုန်းတော်ကြီးနှစ်ပါးနဲ့ဂျေရုရှလင်မြို့မှာရှိတဲ့ခရစ်တော်ပြန်လည်တ
Aku lo tak kuala yang jauh teruji nange Irish di dago yang maro. Kehilan jangan bi ane yang biar biar lah ya dengan makan ini. Pono jin apa ha? Laya landai biar leh tua kebare. Jadi lo ne magu bulur ha. Dan ini minusnya lo ne memang cinta ne ye. Jauh Iran nange Tabriz juga yang maro. Jadi tua bule pula mah time tua be. Pasha pilih gue nama Hamus juga macam. Si yang hina tahu bego tua bu jasika Hamus juga tua kuala kebare. Aku sekarang kau yang mana? Tapi mama, yang dengan bi pelik hiji tabu mesti terajang. Nau jang pelik bi, bulan macam itu dia bi tu cium lagi jadi mana? Eh nau mana? Tahun ni terus wayang tare. Jauh terus kita nangan si pamiya di tahu yang kebare. Eh di dalam jauh Marco Polo siklu kau nijare. Mufflon sedui amya biaku tui kejaya bare. Eh nau mana dulu ha? Dia bi ye pertama uzum juga pade. Senying kau yang cemaro. Dia biye cima jauh liang nama bauta yang baru jigo aten sia tui kejaya bare. Kerana tahun ni aku nasi lagi kau ni mah. Polo mida tu ha, ekor biye memang susah ya biye cengok yang maro. Kau pelajar biye ha, polo ni kau tu kau mianane. Lonsma mian kau mengheh mianane dekwa komputer jojo ekheh maro de. Polo ni kau hal eh biye memang maro balai de tawalane dekwa. Tengen do si ciro kau serta kejaya bare. Kau pelajar biye ni mah, makau polo ni kau mian mian, wamia wanda jojo ka kau desai biuzu sekeh bare. Marco Polo ye, pagi ni uliru ha, kongde longan gol lakukan jabi. Marco Polo kamu, penyanyi sini pi dong ni tua, penyanyi muda dah pi ni ni gaya barai.
ကိုပလိုင်ကံမင်းကြီးဟာနိုင်ငံသားလူတော်လူကောင်းများကိုမျှော်လင့်တောင်းတနေသူဖြစ်ရာမာကူပိုလိုရဲ့အစွမ်းအစကိုမြင်တာနဲ့အလွန်သဘောကျနှစ်သက်တော်မူတာကြောင့်ပြည်ချင်းကိုရောက်ပြီးတုံးနှစ်ကြာထောင်နေရခုနှစ်ဆခုနှစ်ခုနှစ်မှာတော့မာကူပိုလိုအားအထက်တရားရုံးတော်ကြီးပရီဗစ်ကောင်ရှင်မှဒုတိယတန်းကော်မရှင်နာမင်းကြီးဖြစ်ခန့်အပ်သူကောင်ပြုခဲ့ပါတယ် ဒီလိုဘီယံအမှုတော်တာဖြစ်နေတမတမကြွားစွာတောင်ဝန်ထမ်းဆောင်ရင်ဥရောပမှာမဘောပေါင်းသေးတဲ့ဝင်ဆက်ကိုစနစ်ကိုတရုတ်ပြည်မှာကိုဗလိုင်းခင်အသုံးပြုနေတာကိုတအံ့တောတွေ့ရရပါတယ်ဝင်ဆက်ကိုဆိုရမှာငွေတင်းကနဲ့တန်ဖိုးတူအမကန်ကြက်ဂရိစာရုပ်တစ်ခုဖြစ်ပြီးဘဲချင်းမဆိုတန်ဖိုးတူငွေတင်းကများနဲ့လဲလည်နိုင်တဲ့ပုံစံမျိုးပဲဖြစ်ပါတယ်တနေ့တော့အခါမှာတော့သူဟာတောင်ဝန်တစ်ခုန
jat ni ma shi de kon me myo ko yauk khe ba daw de kon me myo ha duriya kaba sit taw ga ayan na me chi ga de ba ma road paw ma ti shi de alon si ga de myo bae phit par de maku polo yunat pi ko myauk khe ma ga de ga pakai pi ji ha mongolo ye laok ko cha yauk ni pi da phit ni ba de pakai pi ji mongolo lat the ko sen tat khya bon ko anae nge tin pya ba aw ma kya Mongol Empire ကိုယ်ပိုင်ကတူအင်ပါယာရဲ့အိမ်ကြီးချင်းနိုင်ငံတွေကိုတစ္ဆာခံခြင်းလက်ဆောင်ပန်းနာများဆက်တဲ့ခြင်းတို့ကိုတပ်မှန်ဆက်လုပ်ပြီးတောင်းဆိုခဲ့ရ။မြန်မာဘုရင်နရပတိစီတုမင်းကြီးကလက်မခံတဲ့အပြင်ယူနန်ပြည်ကိုအင်အားကောင်းတဲ့စစ်တပ်ကြီးနဲ့ခြေတက်တိုက်ခိုက်စီခဲ့ပါတယ်။ထို့တဲ့ပွဲမှာမြန်မာတို့အရေးနည်းငယ်ပြီးပကံပြည်ဟာလည်းမွန်ဂိုတို့လက်ထက်သို့ကျရောက်ခဲ့ပါတော့တယ်။
ကိုတွေ့ရကြောင်းသူရဲ့မှတ်တမ်းထဲမှာရေးသားဖော်ပြခဲ့ပါတယ်။ယူနာပြည်မှာသူရဲ့တာဝန်များပြီးဆုံးသွားတဲ့အခါမှာတော့အေဂရုနန်းတော်ရှိရာပြည်ချင်းကိုပြန်သွားခဲ့ပါတော့တယ်။များမကြာမီမှာပဲပြည်ချင်းမြို့မှာတပတ်တေဟုတ်ပြည်အခြေတောင်ဘက်ပင်လယ်ကမ်းခြေဒေသများစီကိုတာဝန်ရခရီးထွက်ခဲ့ရပြန်ပါတယ်။ ဒီလိုနဲ့တောင်ဝင်ပြီးဆုံးချိန်မှာတော့တောင်ဘက်ကိုဆက်လက်ထွက်ခွာခဲ့ရာစူဂျိုမြို့ကိုဖြတ်ပြီးခင်ဂျုံမြို့ကိုရောက်ခဲ့ပါတယ်။အခုပို့လို့ပါအဲဒီမှာဘရင်ရဲ့အကောက်ခွန်တဲ့ပတ်သက်တဲ့အရေးပါတဲ့အုပ်ချုပ်ရေးဆိုင်ရာလုပ်ငန်းတွေကိုတုံ့နှစ်ကြော်ကြာလုပ်ကင်ခဲ့ရပါတယ်။နောက်ဆုံးမှာတော့အပြီးပြီးဆိုင်ရာကုန်းသွယ်စစ်ကမ်းမြို့ကြီးဖြစ်တဲ့ကွမ်ဂျိုးတို့
ပြည်ရဲ့ဆက်ကွက်ရေးအဖွဲ့ဝင်ဖြစ်တဲ့ဂျင်ဂျင်ဂျင်ထောင်းနေရာ96နှစ်ခုနှစ်ရောက်မှာတော့ဇာတိဝင်းရက်ကိုပြင်ရဖို့အကြောင်းဖန်လာပါတော့တယ်ထို့ခါကမုံကိုအင်ပါယာလက်အောက်ခံဒေသဖြစ်တဲ့ပါရှားပြည်မှာဘေးရန်ခံဖြစ်တဲ့ခံထားတဲ့အေဂရမင်းရဲ့မြေတော်ဟီရခမင်းသားနဲ့ထိမ်းမြလက်ထပ်ဖို့အတွက်မင်းသမီးတစ်ပါးကိုဘေးကျင်းမှာပါရှားပြည်သို့ပို့ပြန်တောင်းဝန်ကိုမာကို
du kwanjo se ga ma thwa kwa la ga bi suno za za ywa lwen ga ba de sumara cho ya ma ro mo tong ya le u lu pi chein nga la khan saung sai bi ma khyi sat yan pin sin ga ba de ai lu saung sai ni yin ma ku polo ga tu twei ga de sin ne chat akang le ko unicorn akang le lu mhat yu ga ba de de lo ne ywa lwen yin yaku ti lin ga naingan ko phyet bi india naw phwa kan yin de chao ywa lwen yin ba sha pin le ko ni homus ko yok ga ba de တနေ့ဒီပါလာတဲ့မင်းသမီးကိုအီခမ်မင်းသားအတွက်ချက်ပရစ်မြို့ကိုရောက်အောင်ပို့ဆောင်ပေးရပါတယ်။မာကိုပိုလိုဟာလည်းသူ့ရဲ့တာဝန်ပေးရတဲ့မြို့တော်ဗင်းနက်စ်ကိုခရီးဆက်နေခဲ့ပါတယ်။မာကိုပိုလိုတို့ဟာခရီးသွားဆွမ်းနာကန်ဖွင့်ခြင်း20လေးနဲ့ကြာထောင်းနေရ96ငါးခုနဲ့မှာတော့မြို့တော်ဗင်းနက်စ်ကိုပြန်ရောက်နိုင်ခဲ့ကြပါတော့တယ်။နေ့နိုင်ငံကြာမှာတော့ကုန်းစည်စကမ်းမြို့တွေဖြစ်ကြတ
zin tong ni da kala ma tu ye khi twa mat tan go the traveler of marco polo mi ne agenda rusty cello pisa so tu a ye khan ge ba de genoa ne venice to yin yan ye yu pe chain ma marco polo ha le thong ga lot la ba de thong ga lot pi ma cha yu ma be tu ye sa go ba da saka myo myo ne paun nei thot we ja bi aw myin mu chi so a ya ge ba de Marco Polo ha tami tong wa chi de thong na ta so tu myo tami ne lat thak ke bi 1324 ခုနှစ်အသက်
ကိုလိုင်းပတ်ရဲ့အရှိတိုင်းအားရှာကိုရှာဖွေရင်းမြောက်မရိကတိုက်ကိုမတော်ချတွေးရှိခဲ့ပုံတို့ကိုကျွန်တော်ဗီဒီယိုတစ်ပုတ်လုပ်ထားတာရှိပါတယ်အကြောင်းအရာဤဆက်ဆက်နေတာဖြစ်လို့မကြည့်ရသေးရင်ဝင်ကြည့်ပေးတော့ပေါ့ခင်ဗျာအခုကျွန်တော်ပြပြပေးခဲ့တာတွေကတော့ဥရောပသားကြီးမာကိုပိုလိုရဲ့ခီးသွမ်းမှတ်တမ်းစာအုပ်မှာပါတဲ့စေဝန်စားဝယ်ရာအကြောင်းအရာတွေကိုဘူးတုနာဖြစ်ပွဲတင်ဆ
တူပြန်လာခဲ့ပါအောင်မယ်။ဗီဒီယိုကိုအဆုံးနဲ့ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။